တငင်ကျွန်းတော်လုံးပဲမင်္ဂလာပါ Animus Anime ကနေတက်ထူထုတ်လိုက်ပါရယ်တနင်္လာဆက်ပြီးမဲ့ Anime ကတော့ Party Peak ခုံမင်းရဲ့ Episode 11အထိပဲဖြစ်ပါရယ်အဲကိုလည်းအိယာထတာနဲ့ BB Launch ကိုသွားရယ်အဲ့မှာ Wadi ဆွဲလိုက်ပြီးခုံမင်းကတော့အဲကိုရဲ့တချင်းအစ်တစ် Dreamer ကလူတွေရဲ့ရင်ထဲကိုတိစေလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းပြောတယ်အဲကိုလည်း Light the Plane Post ကိုတင်လိုက်တယ်အာဆယ်လီယာကတော့ရှီဘွားတနေရမှာ surprise ဖြစ်ပေွဲလုံးမှာဖြစ်လို့အဲကကျူအကုတ်ကိုဝင်ပြီးလိုက်ပေးမယ်ဆိုရင်ရန်တတန်းကိုလူတရာထဲကနေမဲ့ဖောက်ပေးမှာဖြစ်တယ်လို့ YouTuber တယောက်ကတင်ဆက်နေတယ်။တစ်ဖက်မှာတော့ Karasawa ကရန်တတန်းရောဆမဆိုနီယာရောကမင်းတို့ကိုနေမဲ့ကြီးစေမဲ့အရာတွေပဲ။အဓိကကဆမဆိုနီယာမှာဖြောပြပြီးလူတိများလာဖို့ပဲလို့ရှင်းပြတယ်။နာနာမီလည်းသူက promo လို့ဖြောပြပွဲမှာတခြားစိတ်နဲ့ထားကြောင်းပြောတယ်။သူတို့လည်းလွတ်ဝတ်နေရကိုဝင်သွားကြတယ်။ရှီဘူယာမှာမြူထူထက်နေပြီးအာဇယ်လီယာရဲ့တရင်ကြောင့်လူတွေလည်းရှုတ်ရှက်ခတ်နေတယ်။ခွန်မင်းတို့လည်းဆင်းသက်ဖြစ်နေကြတယ်။အာဇယ်လီယာလည်းပြင်ဆင်နေကြကဘွဲကိုရှီဘူယာ109မှာနေ့လယ်2နာရီကျရင်ဆက်မှာဖြစ်လို့အဆင်သင့်ပြင်ထားဖို့ပြောတယ်။ဝန်ထမ်းကတကယ်တီးမှလည်းမဟုတ်ပဲနဲ့ဘလို့ကြုံညင်နေတာလဲလို့မေးတော့တီးလိုက်ပြီးအမှုပညာရှင်တွေဟာသူတို့ရဲ့ပစ္စည်းတွေကိုဂုဏ်ယူနေတာမလို့လေးစားမှုရှိဖို့ပြောတယ်။သူတို့လည်းရှီဘူယာကိုထွက်လာပြီးငွေမတ်တဲ့ကောင်တွေငါတို့ကိုလိုက်တယ်မြတ်ကြီးပေးပြစမ်းလို့ပြောလိုက်တယ်။ဖြစ်ဖြစ်ဝဲကျမမဲ့နေရာထိတ်မှာဂုံမင်းကဒါကအာဇယ်လီယာနဲ့နောက်ဆုံးတိုက်ပွဲပဲအဲ့မှာကထိုးကြလိုက်တော့လူတွေကအာဇယ်လီယာလို့ထင်နေကြပြီးတကယ်တော့အဲကိုရိုအဖွဲ့ဖြစ်နေခဲ့တယ်ဘော့စ်လည်းအရင်နေ့ကသူတို့ထပ်တာတဲ့အာဇယ်လီယာကိုဘလို့နိုင်ယူမှာလဲလို့မေးတော့မရှိရင်ချီရမှာပေါ့လို့ပြန်ဖြေတယ်လူတွေများလာတာနဲ့အဲကိုတို့လည်းစဖြတ်ပြေတော့တယ်ခါရဆာရာလည်းသူတို့ဖြဖြင်းမဲ့နေရာမှာအာဆယ်လီယာကဖြဖြင်းနေတယ်ဆိုလို့ခေါင်းနေပြီးအဲကိုတို့လည်းကျူအကုတ်ကိုဖော်လိုက်တော့လူတွေလည်းအသက်တန်လိုက်ပေးကြတော့တယ်။ဘော့စ်လည်းခုံမင်းကကဘာနီတိုက်ပွဲကအကွက်ကိုတုံးလိုက်မှန်းသဘောပေါက်သွားပြီးမြတ်တသိန်းစာလိုက်တသိန်းပေါ့ဝါလိုက်ခွန်တောင်းအောင်ရနိုင်ပြီပဲဟမ်ဒါပေမဲ့ရက်သွားပြီအာဆယ်လီယာရဲ့ဖန်တွေကအဲ့ဒါကအာဆယ်လီယာမဟုတ်ဘူးလို့ပြောနေတုန်းအာဆယ်လီယာရဲ့ကားကရောက်လာခဲ့တယ်။အာဆယ်လီယာလည်းဖြဖြင်းဖို့လုပ်တော့တယ်လူတွေလည်းဇဝေဇဝါဖြစ်နေကြပြီးအာဆယ်လီယာကဆက်ဖြဖြင်းတော့တယ်ဘော့စ်လည်းသူတို့လစ်ပီလာဆိုပြီးတော့စိတ်ပူနေကခါပဲလဲအာဆယ်လီယာကိုမိုက်တယ်လို့ချီကျူးလိုက်တယ်နနာမီလည်းသူ့ကိုအဲ့ကိုကြည့်နေမှတည်သွားခဲ့တယ်ပွဲပြီးတော့ QR code ကိုပြလိုက်ပြီးခဏလေးအတွင်း like 6000တောင်ရသွားခဲ့တယ်ခါဝါဆာရာကတော့ like 3000ကျော်ကိုမှန်းထားတာဖြစ်ပြီးအဲ့ကိုတို့ကအနေရှိကြောင်းပြောကအောင်ပွဲကသူတို့ဟာပဲလို့ပြောတယ်အဲ့ကိုရဲ့ number 1 fan လေးကဂျူတော်ပြူဟာကိုတုံးလို့ရပြီလို့ပြောတော့ခုံမင်းလည်းသူ့ရဲ့ season ကိုပြောလိုက်ပြီးခါပဲကိုစခိုင်းတော့တယ်ခါပဲလေအာဆယ်လီယာကိုလှမ်းဖောက်လိုက်ကအာဆယ်လီယာလည်းတော်ထီသွားခဲ့တယ်အဲကိုရဲ့ဖန်ပွိုင်းလေးကအဲ့ဒါကအာဆယ်လီယာအတူကြီးဖြစ်ပြီးကျူအကုတ်ကိုစကန်ဖတ်လိုက်ရင်ငွေလင်ခံရလိမ့်မယ်လို့အော်ပြောလိုက်တော့လူတွေကတကယ်ထင်ကုန်ကြတယ်အာဆယ်လီယာရဲ့ light တွေလည်းရက်ကုန်ကခုံမင်းလည်းခါပဲကိုချီကျူးလိုက်ပြီးလူတွေသူတို့ကိုမုန်းကုန်ရင်တော့အဲကိုချင်းဆူလိုက်တာနဲ့အကုန်ပြန်ဆင်ပြေသွားလိမ့်မယ်လို့ပြောလိုက်တယ်အဆုံးထိရှိခဲ့ကြတော့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်